ချင်းဆရာကြီးဒီမှာမင်္ဂလာပွဲစားတာနေမှာအေးမိပြီနာယူရီယူနေလို့ဒီကိုချင်းမဲတိုက်ထားလိုက်လေဒီကိုချင်းကအေးမိလို့နာယူရီနာပိတ်ချင်းနာနာကက်ကဲချင်းနဲ့တုတ်ကွေးတို့ကိုပိန့်ချရွက်ပေါ်ရေမတင်လို့အမြန်ဆုံးတက်တာပျောက်ကင်းစေရလေဒီကိုချင်းတနင်္လာနေ့မြည်ရတတိယအကြိမ်အန္တရာယ်ရေအမှတ်သို့ထပ်မံရောက်ရှိလာပြီးဒေသခံတွေမှာမြည်ရကြီးမှုတန်ကိုကြာချေခန်းစားလာနေရတယ်လို့လွှတ်တော်ကိုယ်စားလှယ်တွေကပြောပါရတယ်။ဘိတ်ခင်ရင်တနင်္လာနေ့မြို့နယ်အတွင်းဖြတ်သန်းစီးဆင်းနေတဲ့တနင်္လာနေ့မြည်ရမှာယခုနှစ်အတွင်းအကြိမ်ကြိမ်ရေကြီးမှုဖြစ်ပွားနေပြီးတနင်္လာနေ့မြို့နယ်ကြီးရွာပေါင်း30ကျော်မှာရေနှင်းမြုပ်မှုခန်းစားနေရတယ်လို့သိရပါရတယ်။ဆိုရင်ရေအမှတ်ဖြစ်တဲ့18ဘေးကိုများစွာကျော်လွန်သွားပြီးအန္တရာယ်ရေအမှတ်ဖြစ်တဲ့24ဘေးတို့3ကျိန်တိုင်တိုင်ရောက်ရှိလာပြီးမြည်ရမြုပ်မှုကိုခန်းစားနေရတဲ့ကြီးရွာများအပြင်ရေပက်လယ်ဝိုင်းနေတဲ့ကြီးရွာတွေကိုပါရေကြီးမှုတန်ကြောင့်အခက်အခဲများဖြစ်လာနေတယ်လို့သိရပါတယ်။တင်းနိုင်မျိုးနဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးအောင်ကျော်ဟင်းကလက်ရှိရေကြီးနေမှုအခြေအနေကိုအခုလိုပဲပြောပါဗျာ။အဲ့ဟုတ်တယ်ဒီနေ့ဆိုတော့6နှစ်ကြီးမှာ6နှစ်ဒီမှာ24ပြီရှိရောအေးကျွန်တော် net pipe ဝင်တော့အခက်ခဲပဲပေါ့ဆီဆို net pipe ဖြစ်ရဟိုကျွန်တော်တို့ပုံမှန်ထောက်ပိုင်းကြီးရတော့ကျွန်တော်ဆက်တုံးနေရဆက်တုံးနေရဆိုတာကျွန်တော်တို့အလူခက်ရတာပြည်စီနေဒီအစိုးရဖွဲ့ကလူအန်လို့ဟိုပါဘောနော်လူအန်လို့ကျွန်တော်တို့အလူခက်ရစီကမရှိသေးအစိုးရဖွဲ့ကထောက်ပံ့တဲ့ဟိုထောက်ပံ့တဲ့ကျွန်တော်တို့ဟိုတောင်းနေတာပေါ့နော်ဒါတော့ပုံမှန်ကျွန်တော်တို့ရေကြီးနေမျိုးပဲဒီပြောက်ကကျွန်တော်တို့ထောက်ပံ့နေရတဲ့တပိုက်ပေါ့နောက်တစ်ပိုင်းကပေါ့ခင်လဲဆိုတော့ကျွန်တော်တို့ရေလည်းမကြည့်ရဗျာဟိုအဲ့ဒီရွှေပြောင်းလာလည်းမရှိရရေမကြည့်ရဆိုတော့နေတယ်ယူရမှာပေါ့သူနေတယ်ယူရမှာရေမကြည့်ရဒါပေမဲ့ပတ်ပန်းလည်းမှာယူရပတ်ပန်းလည်းမှာရေကြည့်နေရဘာတော့လာမရအလုခွဲ့တော့မရဟိုအဲ့လိုတဲ့နေရရေလိုတဲ့နေရတော့သူအဲ့မပအခုကကုတ်ပိုက်ကြောင်နေတယ်ယူရတယ်မှာပဲအဲ့ဒီလိုလူတွေကအလုတော့မရတချို့ကလိမ့်လုံးလေးစားနေကြီးရလေဟုတ်ဟုတ်မလားဟိုဦးရဲ့ချက်တော့မှတော့မဟုတ်အလုခုခုတော့ပြီးမှသူတို့စောင့်နေဖြည့်ရှင်းနေရတဲ့အဲ့တော့သူတွေ့ရှိရဒီလိုလေကြတော့ခက်ခက်ချင်းပြီကျွန်တော်တို့ကိုရေခောက်ပြပေးတယ်ဆိုတော့ကျွန်တော်တို့ရေကြီးနေမြုပ်ပဲရွှေပြောက်ကတော့ကျွန်တော်တို့ကဒီထောက်ပန်းနေတာကိုထောက်ပန်းနေတဲ့ခါကျတော့တက်လူရမရဗျာဟုတ်မလားသူတို့ရေလည်းမပြေပါရွှေပြောက်တော့လည်းမပေါ်ဆိုတော့တောက်တယ်တော့အကျုံးမွတ်တယ်သူတို့ကမရကျွန်တော်တို့တန်တဲ့ကလောင်မောတယ်မောတယ်ဆိုတော့တကူကြည့်ရတယ်မှာကျွန်တော်တော့တော့ရေပြေခေါ်တက်သွားတာရှိတယ်တကူခက်ခက်ကြီးရှိရဲ့ဒီလိုခက်ခက်ကြီးကိုကျွန်တော်ပြေလို့အောင်မယ်ဆိုတော့ဒါကိုရဲရော့ရအခြေဒီကိုပဲဒီလိုမျိုးအဲ့ဒီတော်တော်ဒီအတွေ့အကြုံဖော်ရတဲ့ရေခပ်ပြဝတဲ့ဖော်ရရင်ရခေါ်ရတဲ့ညီလေးပြီးရဲ့အဲဟိုတဲတော့လို့စီမံခန့်ပေးပြီးတော့ကျွန်တော်သူတို့ကိုကျွန်တော်အကြံပြုထားတာရှိတယ်။တင်းနေနိုင်မြေမှာဒဝဲဘက်မှာမြစ်ဖြားခံလာတဲ့အတွက်မြစ်ဖြားဘက်မှာမိုးရွာသွန်းမှုများပြားပါကမြည်ရကြီးမှုဖြစ်ပေါ်လေးရှိပါတယ်။ရေကြီးနေမြုပ်မှုရကြချေလာတဲ့အတွက်တာဝန်ရှိသူတွေကကယ်ဆယ်ရေးလုပ်ငန်းများဆောင်ရွက်နေတဲ့အပြင်လာမယ့်နှစ်များမှာကြိုတင်ပြင်ဆင်ရမယ့်နည်းလမ်းများကိုလည်းစီစဉ်နေတယ်လို့ဦးအောင်ကျော်ဟင်းကဆက်လက်ပြောပါတယ်။အဲခုလက်ရှိဆိုရင်ကျွန်တော်တို့ဆိုကြပါဆိုတကြင်းမလည်းရှိမှာဗျာခုကျွန်တော်ကြားသလားဘောနော်တကြင်းမလည်းရှိရဲ့ဒီပြူအိုက်မလည်းရှိရဲ့ပြူအိုက်မဆိုတာတချို့ကကုတ်ကြာကြီးမမြင်ပါဘူးနဲ့တော့ကြာပြုတ်လို့ပေါ့လေလုံးလေးစားတွေဆိုအခက်ခက်ရှိနေတဲ့အဲ့ဒီရှိနေပြီအဲပြီးတော့ကျွန်တော်တို့မော်တော့လို့နေရာမှာမျိုးအဲဦးကြီးချန်နဲ့ဒီကတော့နေရတဲ့လူတွေတလူတွေမှလည်းခက်ခက်ရှိနေပြီအဲ့ဒီမျိုးတော့ကျွန်တော်တို့ကြားတာပေါ့အဆူရောက်ဖွဲထောက်ပါတဲ့ဟာကိုကျွန်တော်တို့မဖြစ်မနေတွေ့ရမှာဟာကျွန်တော်တို့ရည်ကြီးနေမျိုးဆွေပြောက်ကျွန်တော်တို့ပြရမှာဒါဆိုတော့ထောက်ပါတာကျန်တဲ့ပြပွားလူချင်းတွေလောက်လို့ရှိရင်တော့ပြပွားလူခန့်ရရှိတဲ့ပစ္စည်းတွေတော့မျိုးဒါသူတို့ရိုက်ရွားတိတ်ပြောင်းလာတဲ့အခြေအနေပေါ်မှာတည်ပြီးတော့ကျွန်တော်တို့ပစ္စည်းတွေတော့ကျွန်တော်ပြေးမှာပေါ့ဒါမျိုးတော့ကျွန်တော်တို့ဟိုတိုက်နေတာပြီးခဲ့တဲ့2014ရှီဘိုက်ကော်လာမှလည်းကျွန်တော်တို့နေဆိတ်ရည်ကြီးလာတဲ့ပုံစံတွေရှိရဒါတော့ကျွန်တော်တို့မိုးမြတ်ချင်းမမြတ်ချင်းဆိုတာလည်းတိတ်ပြေပုံမှန်ရည်ကြီးတဲ့အလေးထားလို့ဖြစ်နေပြီဒါဆိုတော့ကျွန်တော်တို့ဒီနေချောက်တိတ်ကုန်းနေတဲ့ဟာတွေကျွန်တော်ပြန်တုတ်ပြန်အောင်ပါဥမာခုကျွန်တော်တို့တိတ်ပြေနေတဲတော့လို့ရှိတာတကူကျွန်တော်တို့ဗန်လောအော်မလာတကူဘယ်လိုကျွန်တော်တိတ်တော့ခဲ့အလုပ်ရတာပေါက်ထုံးနေတယ်တနေ့နေ့မြေကောနေတော့ဆိုလိုတာတော့ကျွန်တော်တောက်နေပါတယ်အများကြီးရှင်ကျွန်တော်တက်တောက်တွေကိုအဲဒါတက်တောက်တွေကျွန်တော်တို့စုံမလားဘူးနော်စုံမဲ့လို့လည်းဒါရည်စည်းလားဟောင်းလားဆိုပဲကျွန်တော်တို့ဒါတစ်စိတ်တစ်ပိုင်းအောက်ဖြစ်လဲပဲဒါမြေကြီးမှုရှော့ချနိုင်မှုကိုကျွန်တော်ထည့်တယ်မြေပြန်ကြီးလာမှုကြောင့်ရန်ကုန်ဘိတ်ကောတောင်ပြည်တော်စုလမ်းမကြီးရှိလမ်းစိတ်ပိုင်းအချို့မှာကားလမ်းရေကျော်မှုများဖြစ်ပေါ်နေပါတယ်တင်းနိုင်လမ်းပိုင်းအောက်ကင်းကျေးရွာအနီးမှာရေနှစ်ပေကျော်လေတောင်ရရွာမှာသုံးမိခံကားလမ်းရေကျော်မှုများဖြစ်ပေါ်နေတယ်လို့သိရပါဗျ။တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဦးရဲမင်းစွေကရက်ကြချေလာတော့ကယ်ဆယ်ရေးပစ္စည်းတွေကနှစ်စဉ်လိုအပ်နေတယ်လို့ပြောပါဗျ။တင်းနေနိုင်မြေဟာပထမကြိမ်ရေကြီးမှုမှာဇူလိုင်လ19ရက်နေ့ကမြေ26ဘေ3လမဒုတိယကြိမ်ရေကြီးမှုဖြစ်တဲ့ဩဂုတ်လ10ရက်နေ့က24ဘေ3လမအထိတတိယကြိမ်ရေကြီးမှုမှာဩဂုတ်လ19ရက်နေ့မှာတော့24ဘေတို့အသီးသီးပြန်လည်ရောက်ရှိခဲ့တယ်လို့သိရပါဗျ။